တော်ဂိုရီအသင်းရဲ့ပွဲစဉ်မှာလူစားလဲခြင်းနီးပြားနဲ့အဆင်မပြေဖြစ်ခဲ့တယ်ဆိုတာကိုငြင်းဆန်လိုက်ပါတယ်။ရိုနယ်ဒိုကကျွန်တော်လူစားမလဲခင်ဘာဖြစ်ခဲ့လဲဆိုတော့တောင်ဂိုရီယာကစားသမားကမြင်မြတ်ထွက်သွားဖို့ပြောခဲ့ပါတယ်။ကျွန်တော်ကတော့မင်းမတို့ပြောဖို့အခွင့်အာဏာမရှိဘူးဆိုပြီးပါဇက်ပိတ်ထားဖို့ပြောလိုက်ပါတယ်။နီးပြားနဲ့သဘောထားကွဲလွဲမှုဖြစ်ခဲ့တယ်ဆိုတာမဟု
ဖြစ်ပါတယ်။ဝရူဂီအသင်းကောင်းဆောင်ကတော့ဒါကိုငြင်းဆန်သွားခဲ့တာပါ။ဝရူဂီနီးပြဖာနယ်လိုဆန်တိုစ်ကကိုရီးယားကစားသမားနဲ့အပြန်အလှန်စကားပြောနေတာကိုမြင်တွေ့လိုက်ရပါတယ်။ဖြစ်ပျက်ခဲ့တာနဲ့ပတ်သက်ပြီးတန်တရားမရှိပါဘူးလို့လူစားလဲမှုနဲ့ပတ်သက်ပြီးသတင်းတော်ရဲ့မေးမြန်းမှုကိုပြန်လည်ဖြေကြားခဲ့ပါတယ်။ရိုနယ်ဒိုဟာဒီဘက်မှာဂိုးမသွင်းယူနိုင်တာကြောင့်ပေါ်တူဂီသင်းရဲ့ကမ္ဘာဖလားဂိုးသွင်းအများဆုံးစားသမားဖြစ်တဲ့ UCB ရဲ့ဆန်ရှင်ကိုလိုက်မိဖို့လာမယ့်ပွဲတွေတည်ဆောက်ဆိုင်ရတော့မှာပါ။အခုဆိုရင်ရိုနယ်ဒိုဟာကမ္ဘာဖလားမှာပေါ်တူဂီအတွက်၈ဂိုးသွင်းယူထားပြီး UCB ကကိုးဂိုးသွင်းယူထားပါတယ်။ပေါ်တူဂီသင်းဟာတောင်ကိုရီးယားသင်းကိုရေးနေခဲ့ပေမဲ့အုပ်စုပထမနဲ့နောက်ဆက်တက်ခဲ့ပြီးဆက်ရောက်သင်းအဆင့်မှာဆွစ်ဇာလန်သင်းနဲ့ရှင်ပိုင်မှာဖြစ်ပါတယ်။